Hello အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Happy Music ဖြစ်ပါတယ်ကျွန်တော်ဒီနေ့မေလ9ရက်နေ့ကျတဲ့ပဒိနေရဲ့နာနေခင်းသတင်းထိုးများကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့သတင်းထိုးများကတော့ပထမအဆုံးအနေနဲ့မင်းအောင်လိုင်နဲ့မနေ့ကပါကစ္စတန်တပ်မျက်ကြီးတွေ့ဆုံခဲ့ကြတယ်လို့ကျွန်တော်သိရှိရတာဖြစ်ပါတယ်ဆိုတော့သူတို့နှစ်ယောက်ဘာတွေပြောသွားလဲပြီးတော့ဘာတွေ discuss လုပ်သွားလဲဆိုတာကိုကျွန်တော်ဒီနေ့သတင်းထဲမှာကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဆက်လက်၍မော်လမြိုင်ကနေကော့ကရိတ်အထိသတင်းထိုးများကိုလည်းကျွန်တော်တင်ဆက်ပေးသွားမယ်ပြီးတော့ကျွန်တော်တို့မြဝတီရဲ့သတင်းထိုးများကိုလည်းကျွန်တော်တင်ဆက်မှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့အထူးသတင်းကောင်းလည်းပါတာဖြစ်ပါတယ်ဆိုတော့အဲ့ဒါကတနင်္လာရီတိုင်းမှာစစ်ကောင်စီစခန်းတစ်ခုလုံးကို KNLA ကအပြည့်အပိုင်တင်ပိုက်လိုက်ပြီဆိုတဲ့တင်ဖြစ်ပါတယ်ပထမအဆုံးအနေနဲ့ကျွန်တော်တင်ဆက်ပေးရှင်တဲ့တင်ကတော့ကျွန်တော်တို့ဒီမော်လမြိုင်ကနေကော့ကရိတ်အထိအထူးတင်ရဲ့ကျွန်တော်တို့ဒီမြဝတီမြို့ကိုပြန်ရဖို့အတွက်ပေါ့နော်စစ်ကောင်စီကနီလန်မျိုးစုံနဲ့ကြိုးစားနေတယ်ဆိုတဲ့တင်ကိုကျွန်တော်တင်ဆက်ပေးရှင်တာဖြစ်ပါတယ်မင်္ဂလာပါရှင်။အောင်စရာစီမံချက်စစ်ကူစစ်ကြောင်းကဒေါနာတောင်ပေါ်ဆက်တက်လာပြီလို့ဆိုကြပါရစေ။မော်လမြိုင်ကနေကော့ပိုရိတ်အထိရေနံနဲ့လာတဲ့စစ်ကူစစ်ကြောင်းဟာတပ်မ44နဲ့တပ်မ55ကအရာရှိစစ်သည်တွေအပြင်လက်ရုံးတပ်ပါအင်အားဖြည့်ပြီးတော့တပ်မ55တပ်မမှုကုတ်ခဲ့တယ်လို့သိရှိရပါရစေ။ဝိုင်းတို27စစ်စင်ရေးအပြီးရှမ်းမြောက်မှာနေဆက်ကုံတွေလမ်းကြောင်းရောနယ်မြေတွေရောဆုံးရှုံးခဲ့ရတဲ့နာဆာကဟာထိုင်းမြန်မာနေဆက်ကုံတွေအတွက်အရေးပါတဲ့မြောက်ရီဒေသကိုပြန်လည်ရရှိဖို့ကိုနီလန်မျိုးစုံသုံးခဲ့ပါရစေ။နောက်ပတ်ခရခိုင်မှာစခန်းတွေကြပြီးအကြီးအကျယ်ဆစ်ရှုံးနေချိန်မှာအဲ့ဒီဘက်ကစစ်စင်ရေးကိုဂယုမဆိုင်ပဲဒူးကျုံဒူးဖိုးကျုံမူကြီးစုံဝင်ကိုတိုင်းအောင်တရားစစ်ကူစီမံချက်ကိုရတခမော်လမြိုင်မှာရုံတိုင်ကုတ်ခဲ့တဲ့အထိပါပဲ။ကော့ပိုရိတ်ကနေဒေါနာတောင်ကျော်တာနဲ့သင်္ကန်းညီနောင်ဒေသကအစာပါခသင်္ကန်းညီနောင်နဲ့ကုတ်ခဲမှုအောက်တဲ့နေရာတွေကိုပြန်လည်ထိန်းချုပ်မယ်။အဲ့ဒီကမှတဆင်းမြောက်ရီမြို့ပံဝင်းညီကိုနယ်မြေရှင်းလင်းရေးလုပ်မယ်လို့အားခဲထားပုံရပါတယ်။လေချောင်းကနေအကဲကြီးရောပြစ်ကူနဲ့ကြိုတင်ချင်းမုန်းကြီးတွေပါပါဝင်ပြီးခြေစစ်စင်တာတွေကြောင့်တော်လန်ရေးအင်အားစုတွေအနေနဲ့ဖြတ်တောက်ပိတ်ဆို့တိုက်ခိုက်ရတာခက်ခဲလာတဲ့သဘောတွေ့နေရပါတယ်။တစ်ဆယ်တည်းမှာပဲ BDF အင်အားစုတချို့ကလည်းစစ်ကူစစ်ကြောင်းမှာပါဝင်လာတာမို့နယ်မြေကျွမ်းကျင်မှုရှိပြီးမြောက်ပြည်ဘက်က BDF တွေနဲ့မြေပြင်မှာပူးပေါင်းမိသွားရင်အင်အားပုံကြီးထွားလာနိုင်ပါတယ်။ BDF ကအွန်လိုင်းလုပ်ငန်းလှုပ်ဆောင်နေသူတွေကိုမြောက်ပြည်ဒေသကထွက်ခွာဖို့မေလတရနေ့ကစပြီးစာထုတ်ကြေညာထားတာတွေကြောင့်စစ်ကူစစ်ကြောင်းဟာရွှေဘိုကိုနယ်မြေကိုပါရှင်းလင်းပြီးနိုင်ငံတကာအမြင်ကောင်းအောင်လုပ်မဲ့သဘောရှိနိုင်ပါတယ်။ပြီးရင်နေဆက်ကစစ်စခန်းတွေကိုရိတ်ခါပို့တာတွေအုပ်ချုပ်ထောက်ပံ့မှုလုပ်တာတွေလှုပ်လာနိုင်ပါတယ်။ဟောလီဘက်အထိဆက်တက်ပြီးဟောလီဗျူဟာစခန်းတွေနဲ့အထောက်အပူပြုလှုပ်ရှားဆုံးမနိုင်ပါတယ်။မြောက်ပြည်ကိုသိမ့်မိပြီးဆိုတဲ့တော်လရင်အင်အားစုတွေရဲ့ကြံပတိုင်ကြီးအိမ်မဲ့ပျောက်ပြယ်သွားသလောက်ရှိနိုင်ပါတယ်။မြောက်ပြည်မျိုးဟာတော်လရင်အတွက်အဆုံးဖြတ်ပေးတာမဟုတ်ပေမဲ့လည်းတောင်ပိုင်းမှာရက်တန့်သလောက်ရှိနေတဲ့နဆာကရဲ့ရန်ရကတော့ပြန်လည်ဖို့အခြေအနေကောင်းသွားခဲ့ပါတယ်ရှင်။ကဲကျွန်တော်တို့အခုကြားတဲ့အတိုင်းပဲကျွန်တော်တို့မြဝတီကိုပေါ့နော်ဒီစစ်ကောင်စီကသူတို့မရရအောင်အစွမ်းကုန်နဲ့သူတို့ကြိုးစားပြီးမှပြန်ယူဖို့သူတို့လုပ်နေတာဖြစ်ပါတယ်ဆိုတော့ဒီဟာကကျွန်တော်တို့တော်လိုင်းရေးတမားတွေတော့လေအင်မတန်မှအခက်ခဲတွေဖြစ်သွားမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ကျွန်တော်တို့တော်လိုင်းတိုက်ခိုက်နေတဲ့ဒီမြဝတီဘက်မှာပေါ့နော်တိုက်ခိုက်နေတဲ့လူတွေအားလုံးဘေးကင်းကြပါစေလို့ကျွန်တော်ဒီကနေစုမုံပဲတောင်းပေးပါတယ်ဟုတ်ကဲ့နောက်ထပ်အနေနဲ့ကတော့ကျွန်တော်တို့ဒီမင်းအောင်လှိုင်နဲ့ပါကစ္စတန်တပ်မတ်ကြီးတွေ့ဆုံကြတယ်လို့ကျွန်တော်တို့သိရှိရတာဖြစ်ပါတယ်။သူတို့ဘာကြောင့်တွေပြောသွားလဲပြီးတော့ဘာတွေကိုဆွေးနွေးခဲ့လဲဆိုတဲ့ဟာကိုကျွန်တော်အခုအဲ့ဒီသတင်းလေးကိုကျွန်တော်တင်ဆက်မှာဖြစ်ပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ထံမြန်မာနိုင်ငံဆိုင်ရာပါကစ္စတန်နိုင်ငံတပ်မတ်ကြီးဖြစ်ခန့်အပ်ရန်သဘောတူညီပြီးဖြစ်သောတပ်မတ်ကြီးမစ္စတာအင်မရန်ဟိုက်တာဟာဒီနေ့မနက်စံတိုင်းကနေပြည်တော်ရှိနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဌရုံးတန်တမန်ဆောင်ဧကမ်းမှာ၎င်းရဲ့တပ်မတ်ခန့်အလွှာကိုပေးအပ်ပါတယ်အရင်နောက်နိုင်ငံအကြားတန်တမန်ဆက်ဆံရေးဆိုင်ရာကိစ္စရပ်များယဉ်ကျေးမှုကဏ္ဍပညာရေးကဏ္ဍကာကွယ်ရေးကဏ္ဍစိုက်ပျိုးရေးကဏ္ဍစက်မှုကဏ္ဍခီးသွွားကဏ္ဍများပါဝင်အစိုးရအချင်းချင်းပူးပေါင်းဆောင်ရွက်မှုဆိုင်ရာကိစ္စရပ်များအထည်လိတ်လုပ်ငန်းများစီးပွားထုတ်လုပ်မှုလုပ်ငန်းများမှာပူးပေါင်းဆောင်ရွက်နိုင်မဲ့ခြေနေများအပြန့်အလန့်ကုန်သွယ်မှုများတိုးမြှင့်ဆောင်ရွက်နိုင်မဲ့ခြေနေများနိုင်ငံအကြားချစ်ကြည်ရင်းနှီးမှုနဲ့ပူးပေါင်းဆောင်ရွက်မှုများပုံမတိုးတက်ကောင်းမွန်အောင်ဆောင်ရွက်သွားမဲ့ခြေနေများနဲ့ဆက်လင်းပြီးရင်းရင်းနှီးနှီးဆွေးနွေးခဲ့ကြပါတယ်ဟုတ်ပြီတွေ့ဆုံပွဲပြီးမှနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဌနိုင်ငံတော်ဝန်ကြီးချုပ်နဲ့မြန်မာနိုင်ငံဆိုင်ရာပါကစ္စတန်နိုင်ငံတပ်မတ်ကြီးတို့ဟာစုပေါင်းမှတ်တမ်းတင်ဓာတ်ပုံရိုက်ကြပါတယ်။အဆိုပါတာမတ်ခန့်အလွှာပေးရပွဲသို့ကောင်စီတွဲဖက်တွင်ရမှုဒုတိယဗိုလ်ချုပ်ကြီးရေဝင်ဦးဒုတိယဝန်ကြီးချုပ်နဲ့နိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန်းဆွေနဲ့နိုင်ငံသားရေးဝန်ကြီးဌာနတန်တမန်ရေးရာဦးစီးဌာနညွှန်ကြားမှုချုပ်ဦးဝနဟန်တို့တက်ရောက်ခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်တို့မမိမလားမသိဘူးနော်။ဟိုတနေ့ကဆိုရင်ထိုင်းဒီယူရီးယားနဲ့သူတို့ဆွေးနွေးမှုလုပ်တယ်ပြီးတော့ကျွန်တော်တို့မနေ့ကဆိုရင်ဒီကင်ဘောဒီးယားနဲ့သူတို့ဆွေးနွေးတိုင်ပင်မှုပြန်လုပ်တယ်ဒီနေ့မှဆိုရင်ကျွန်တော်တို့ခုကဲဒီမှာပါကစ္စတန်နဲ့လုပ်နေပြီဆိုတော့ခုသုံးနိုင်ငံရှိပြီเนาะအဲ့လိုမျိုးသူတို့ဒီလိုမျိုးဆွေးနွေးမှုလုပ်တာပေါ့เนาะ
ဆိုတော့ဒီဟာအရာကပေါ့နော်ကျွန်တော်တို့ရှစ်ကောင်စီကတခုခုကျန်စီတယ်လို့ကျွန်တော်ခံစားရတယ်ပေါ့နော်တခုခုတော့သူတို့လှုပ်ချင်တယ်အဲ့လိုမျိုးကျွန်တော်မြင်တယ်ဆိုတော့ပြည်သက်တို့ရောဘယ်လိုထင်လဲပေါ့နော်ဒီသုံးနိုင်ငံနဲ့သူတို့ခုအစ်စ်တွေ့လို့ရတယ်ဆိုတော့ကပါလဲဒီသူတို့ဘာအကြောင်းကြောင့်လှုပ်တယ်လို့ပြည်သက်တို့ရောထင်လဲပေါ့နော်အောက်မှာ comment မှာရေးပေးကြပါနော်ဆက်လက်ရကျွန်တော်တင်ဆက်ပေးချင်တဲ့သတင်းကတော့ကျွန်တော်တို့ဒီမြောက်ဝရီကပေါ့နော်ဒီ online လောက်ကင်နေနိုင်ငံခြားသားတွေကိုအောက်တိုဘာ31ရက်နေ့နောက်ဆုံးမြောက်ဝရီကထွက်ကွာဖို့ BGF ကကြေညာထုတ်ပြန်လိုက်တဲ့သတင်းကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်။မင်္ဂလာပါရှင်။မြောက်ဝရီဒေသက online လောက်ကင်လောက်ကင်နေတဲ့နိုင်ငံခြားသားတွေကိုအောက်တိုဘာလ31ရက်နေ့အပြီးမြောက်ဝရီဒေသကထွက်ခွာသွားဖို့ BGF ကကြေညာချက်ထုတ်ပြန်လိုက်ပါတယ်။မြောက်ဝရီနယ်ရွှေဘုတ်ကိုဒေသဟာကာစီနိုလောင်းကစားရုံတွေနဲ့ကြားဖြတ်ဆိုတဲ့ငွေလိမ်ကိုင်းတွေရဲ့ online ကနေငွေကြေးလိမ်လည်တဲ့လုပ်ငန်းထွန်းကားနေခဲ့တာပါ။ကြပြန်ဟာတရုတ်လူမျိုးအများစုရဲ့လုပ်ငန်းရှင်အဖြစ်ဦးစီးလုပ်ကိုင်တဲ့ငွေကြေးလိမ်လည်တဲ့လုပ်ငန်းမှာဒီလုပ်ငန်းရဲ့ဒဏ်ကိုတရုတ်နိုင်ငံအတွင်းကပြည်သူတွေသာမကအမေရိကန်လိုနိုင်ငံကလူတွေကပါခံလာနေကြရတာပါ။အဲ့ဒါကြောင့်လည်းလောက်ကိုင်ဒေသမှာတရုတ်ရဲ့ဖိအားနဲ့ကြပြန်နေနေရေးခေါင်းစဉ်တက်တဲ့စစ်စင်ရေးကိုတိုင်းရင်းသားလက်နက်တိုင်းတွေကလုပ်ကိုင်နေကြတာပါ။အခုအချိန်မှာတော့ BDF အနေနဲ့သူ့အပေါ်ကြားမျက်ပြရရောက်ကြစေဖို့အတွက်နိုင်ငံသားတွေကိုမောင်းထုတ်နေပါပြီ။တရားမဝင်ဝင်လာတဲ့နိုင်ငံသားတွေကလည်းထိုင်းနိုင်ငံထက်မြန်မာနိုင်ငံထဲကသာလာကြတာမို့မြန်မာနိုင်ငံလမ်းကြောင်းအတိုင်းပြန်ဝင်လာနိုင်ွယ်ရှိပါတယ်။ဒီလိုအချိန်မှာပြည်ပမှာလည်းလောင်းကစားလုပ်ငန်းတွေကိုပျံပျောင်တင်းတင်းဖွံ့ဖြိုးချက်နဲ့လုပ်နိုင်နေတဲ့ကာလမို့ရွှေဘုတ်ကနိုင်ငံသားတွေဟာပြည်တွင်းလောင်းကစားဝိုင်းတွေရှိရောက်သွားနိုင်ပါတယ်။မားပြည့်ကိန်းတွေပိုကာဖဲကိန်းတွေအပါအဝင်လောင်းကစားမျိုးစုံကိုစစ်တပ်ရဲနဲ့ထွေအုပ်တွေကိုလိုင်းကျေးပေးဖွင့်နေကြတဲ့လုပ်ငန်းရှင်တွေအတွက်ကတော့ဝန်ထမ်းအသစ်တွေထက်ရလာနိုင်ပါတယ်။တေချာတာကတော့ကိုဆိုလူနိုင်တဲ့မူရစ်စေဝါမူကြီးအများပြားပေါ်ပေါက်လာနိုင်တယ်လို့သုံးသပ်နေကြပါတယ်ရှင်။နောက်ထပ်သတင်းထုတ်ကတော့ကျွန်တော်တို့ဒီအခုမြန်မာပြည်မှာပေါ့နော်စစ်ကောင်စီကအုပ်ချုပ်ပြီးတဲ့နောက်ပိုင်းမှာကုံစည်းနှုံးတွေတက်သွားတယ်ဆိုတော့ဒီကုံစည်းနှုံးတွေတက်တဲ့အရာကြောင့်ပေါ့နော်ကျွန်တော်တို့ဒီပြည်သူတွေရဲ့ဆန္ဒပြချက်ကိုပြည်သူတွေရဲ့ဒီလိုမျိုးတုံ့ပြန်ချက်ကိုကျွန်တော်အခုတင်ဆက်ပေးချင်တာဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီဟာကုံစင်းနှုံတွေတက်စီပြီးပြည်သူအလုံးစည်းပွားရေးကြက်တဲအောင်လှုပ်ထားတဲ့အတွက်စစ်အာဏာရှင်ကိုနေ့စဉ်ဆန့်ကျင်ဆန္ဒပြနေကြတာလို့သတိတိုင်းကတပိတ်ခေါင်းဆောင်တွေကပြောလိုက်ကြပါတယ်။ဒီသတင်းကိုမောင်တူးကပေးပို့ထားတာပါ။ရိုက်ရရိုက်ရ။အဒီမာကျွန်တော်ပြည်သူတွေဆန္ဒပြနေတာဟုတ်ကဲ့ပါ။အာဏာသိမ်းစစ်ကောင်စီပြုတ်ကျရေးနေ့စဉ်သတိတိုင်းရင်းမပင်မြို့နယ်အတွင်းဆန္ဒပြနေကြတဲ့နေ့စဉ်နဲ့အွန်လိုင်းလွှင့်မီးဒေါင်းသွင်းညီတပိတ်စစ်ကြောင်းအတွင်းကနေအခုလိုပြောလိုက်ကြတာပါ။အာသွားရေးလာရေးတွေခက်ခဲတယ်။အဲစားရေးတောက်ရေးတွေခက်ခဲတယ်။စီးပွားရေးတွေကြက်တဲတယ်။ကျွန်တော်တို့ဓာတ်ဆီတွေဆိုလို့ရှိရင်လည်းအစမတန်ကျွန်တော်တို့ပေးဝယ်နေရတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ဆိုင်ကတစ်ကြောင်းသွားမယ်ဆိုလို့ရှိရင်တကြောင်းနာမလဲစဉ်းစားရတယ်အဲ့လိုအခက်ခဲတွေကြက်တဲတွေနဲ့ရင်ဆိုင်နေရတာဖြစ်တယ်တောင်းတဲ့နီးတပိတ်စစ်ကြောင်းကအခုလိုတော်လန်နေရတာဟာဆရာနာရှင်စနစ်ကိုအမြင့်ဖြတ်တော်လန်နေရခြင်းဖြစ်ပါတယ်အခုဆရာနာရှင်စနစ်ဟာကျမတို့မျိုးရွာကျမတို့ပြည်သူတွေရဲ့ရွာတွေကိုအိုးအိမ်တွေကိုဖျက်ဆီးတယ်မိချို့ဖျက်ဆီးတယ်အဲကျမတို့ပြည်သူတွေကိုကြိုးတောက်ဖမ်းဆီးပြီးတော့မိချို့တယ်အဲ့ဒါမှကျောင်းသားလူငယ်တွေဆိုရင်လည်းလေရင်နေနဲ့တိုက်ခတ်ပြီးတော့ဆုံးရှုံးမှုတွေကိုဆုံးရှုံးမှုများတာကိုလည်းဖြစ်စေပါတယ်အဲ့ဒါကြောင့်မို့ရဲ့ဒီစီအနာစစ်စနစ်ကိုအမိခက်သုံးလန်အဲပါဝင်ပြီးတော့တိုက်ခိုက်တော်လည်းနေကြပါတယ်နောက်ထပ်ကတော့ကျွန်တော်ဒီအထူးသတင်းကောင်းကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီအထူးသတင်းကောင်းကတော့တနင်္လာရီတိုင်းမှာစစ်ကောင်စီစခန်းတစ်ခုကို KNL ကပေါ့နော်အပီးအပိုင်တင်ပိုက်လိုက်ပြီးဆိုတဲ့သတင်းကိုကျွန်တော်ခုတင်ဆက်မှာဖြစ်ပါတယ်တနင်္လာရီတိုင်းတရချောင်းမြို့နယ်ပဲတဲ့ကျေးရွာအခြေဆိုင်စကောင်စီတပ်စခန်းကိုကင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကဒီကနေ့မနေ့ပိုင်းမှာအပိသက်တိုက်ပိုင်နိုင်ခဲ့တယ်လို့သိရပါတယ်ပဲတဲ့စခန်းကိုပြီးခဲ့တဲ့မေလ5ရက်မနေ့6နာရီဝန်းကျင်ကစတင်တိုက်ခိုက်ခဲ့ပြီး4ရက်အကြာမှာအပိသက်တိုက်ပိုင်နိုင်ခဲ့တာပါစခန်းမကြာရေးအတွက်စကောင်စီဟာ4ရက်တာကာလအတွင်း KAW Jet Fighter MI2ရဟယင်တွေနဲ့ပုတ်ကျဲတိုက်ခိုက်မှုတွေစက်တိုက်လှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။စခန်းသိမ်းတိုက်ပွဲအတွင်းစစ်ကောင်စီတပ်သား22ဦးအရှင်ဖမ်းဆီးရမိခဲ့ပြီးလက်နက်ခဲယမ်း20ကျော်သိမ်းဆီးရမိခဲ့တယ်လို့သိရပါတယ်ရှင်။ကဲကျွန်တော်ခုနောက်ဆုံးအနေနဲ့ကတော့ကျွန်တော်ဒီကိုခိုင်ပြောတော့ရဲပေါ့နော်ဒီစကားနဲ့သူ့ရဲ့တန်ဖိုးဆိုပြီးမှသူပြောတော့တာဖြစ်ပါတယ်စကားဆိုတာတာမန်ကြည့်ရင်လူတစ်ယောက်ရဲ့တန်ဖိုးနဲ့မသက်ဆိုင်ဘူးလို့ထင်ရပေမဲ့လူတစ်ယောက်ရဲ့အစင်တန်းကိုတော့စကလုံးတွေကိုကြည့်ပြီးပိုင်းဖြတ်လို့ရတတ်တယ်။စကားဆိုတာစကားပြောပါများစကားတွေကဇာတိပြဆိုသလိုစကလုံးချမ်းတွေကလူတန်ဖိုးကိုနှိကျသွားစေတတ်ပါတယ်။
စိတ်ရင်ဘလောက်ကောင်းကောင်းအပြောမတတ်ရင်ဆဲတယ်လို့ဖြစ်တတ်ပါတယ်အာစကားဆိုတာချစ်ခင်မှုကိုဖန်တီးပေးတတ်တယ်လို့နာကြီးမုန်တိမှုတွေကိုလည်းပေးတတ်ပြန်ပါတယ်ပျော်ရွှင်မှုတွေတဲဆောင်လာတတ်တယ်လို့အထီးကျန်မှုတွေကိုလည်းတွဲခေါ်တတ်ပြန်တယ်စကားကြောင့်အားဖြစ်စေတယ်လို့စကားကြောင့်ပဲစိတ်တက်ကြစေတတ်ပါတယ်အတော်မတော်တလန့်အစားမတော်ရင်တက်လို့ဆိုတယ်လို့အပြောမတတ်ရင်စကားတခွန်းနဲ့ပဲအရန်ချစ်ရသူတောင်ရန်သူဖြစ်တော်စေတတ်ပါတယ်စကားဆိုတာအောင်မြင်မှုတွေရဲ့ပထမခြေလှမ်းဖြစ်တယ်လို့ဆုံးရှုံးမှုတွေရဲ့အဓိကရန်သူဖြစ်နေတတ်ပြန်တယ်စကားကြောင့်မိတ်ဆွေဖွဲ့ပြီးချစ်ခင်ရင်းနှီးခဲ့ကြတယ်လို့စကားကြောင့်ပဲမိတ်ဆွေကနေသူစိမ့်တွေဖြစ်သွားတတ်ကြပါတယ်စကားဆိုတာအပြောမတတ်ရင်နှစ်ပေါင်းများစွာထိမ့်သိမ့်လာတဲ့ဂုံတိတ်ခါတွေတော့စကားတစ်ခွန်းကြောင့်ရေစုံမျောတော့ရတတ်ပြန်ပါသေးတယ်မပြောမဖြစ်လို့ပြောပြန်ရင်လည်းအမှားမပါစေပဲဓာတ်တလက်လို့အကျိုးရှိစေတဲ့နေရာမှာအသုံးချတတ်နိုင်ဖို့ရကိုနဲ့အခြားသူတွေကိုထိခိုက်စေတဲ့လူသက်လက်နဲ့ဓာတ်တလက်တော့မဖြစ်ကြပါစေနဲ့ဟုတ်ကဲ့ဟိုလည်းဆိုစကားကဘယ်လိုတကူကြီးလဲဆိုတော့သူပြောသွားတာဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ပြည်သူများလည်းအလို့ကင်ပါပဲဖြစ်ပေါ့နော်ဘယ်နေရာတော့သွားစကားကိုစင်ကြင်ပြီးမှပြောကြပါလို့ reminder လေးဖြစ်လိုက်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ဗီဒီယိုကိုစနေဆုံးအထိကြည့်ရှုပေးတဲ့ပြည်သူများလုံးကိုကျွန်တော်ကျေးဇူးများတင်ပါတယ်ပြီးတော့ကျွန်တော် subscriber များလည်းကျွန်တော်ကျေးဇူးများတင်ပါတယ်ပြောချင်ပါတယ်ဆိုတော့ဒီနေ့မေလ9ရက်နေ့ခြေရပတိနေ့ကိုကောင်းကောင်းမွန်မွန်လာလာပပချောချောမွန်မွန်ပိုင်ဆိုင်ကြပါစေကျွန်တော်ညနေကျရင်အထူးသတင်းများကိုလည်းကျွန်တော်ပြန်လည်ပြီးမှတင်ဆက်ခြင်းပြုလုပ်မှာဖြစ်ပါတယ်ဆိုတော့ see you in the next video